ဤရင်းဒေသကြီးဖြာပုံကရိုင်ဒီရင်းမြို့နယ်အတွင်းရှိပြည်သူများစားသုံးမှုစည်းနှုံးချိုသားစွာဝယ်ယူရရှိနိုင်ရေးအတွက်ဖြာပုံကရိုင်စားသုံးသည့်လုပ်ငန်းရှင်များနှင့်စီကုံတင်များအသင်းကဦးဆောင်မှုဖြင့်ဒီရင်းမြို့နယ်စားသုံးသည့်လုပ်ငန်းရှင်များကပြည်သူများအားသတ်မှတ်ရည်ညွှန်းစည်းနှုံးဖြစ်သည့်စောင်းဤတပိတ်သားလင်း2500ကျပ်နှုန်းဖြင့်လူတဦးလျင်50ကျပ်သားနှုန်းအုံချပေးနိုင်မှုများနှင့်ပတ်သက်ပြီးသူနယ်စားသုံးသူရာဥတီဌာနမှတာဝန်ရှိသူဦးဟာယခုလိုပဲကြောကြထားပါတယ်ခင်ဗျာဒီနေ့ရောင်းချပေးနေတဲ့အစီအစဉ်လေးကတော့ဓာပုံကရိုင်စီကုံတယ်နဲ့စီလုံငန်းရှင်များအသင်းကနေပြီးဦးဆောင်ပြီးတော့ဒီရဲမြို့နယ်စီလုံငန်းရှင်များနဲ့စားသုံးသူတွေရဦးစီးဌာနတို့ပူးပေါင်းပြီးတော့စားသုံးသူများကိုသက်သာတဲ့ဈေးနှုန်းနဲ့ရောင်းချပေးနေခြင်းဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့ညောင်လမင်းကြီးဝအုပ်စုမှရောင်းချပေးနေခြင်းဖြစ်ပါတယ်မနေ့ကမှဆိုလို့ရှိရင်တော့ဆက်လက်ပြီးတော့အမတ်တေရက်ွယ်မျိုးလေတန်ဆောင်ကြီးရှိမှဆက်လက်ရောင်းချပြီးသွားမှာဖြစ်ပါတယ်။ဒီရင်းမျိုးနယ်တွင်ပြည်သူများအားယမနေ့မှစတင်၍တနေ့လျင်စီ220ပိတ်တာမျိုးပေါ်ရက်ွက်များနှင့်ကြီးရွာများသို့လဲကြရောင်းချပြီးလျက်ရှိကြောင်းသိရပါတယ်။ဒီတဲ့ရင်းကိုဒီရင်းမျက်စက်ကပြောပြတာဖြစ်ပါတယ်ခင်ဗျာ။